အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဆိုတော့ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့နမေကျော် Real Madrid အသင်းရဲ့နီးပြဇီနီဒီဇီဒန်ကတော့ pressure တွေအပုံပင်နဲ့ရင်ဆိုင်နေရပြီသူကန်ရမှာလဲ La Liga ပွဲချက်တွေအပြင် Champions League ကလည်းမရီယာမသေးချာဖြစ်နေတဲ့အချိန်ဇီဒန်အတွက်အခြေအနေကိုစောင့်ကြည့်နေတယ်လို့ဆိုတယ်ဆိုတော့ Real Madrid ရဲ့ ဥက္ကဋ္ဌ Florentino Perez ကသူ့ရဲ့အားကိုးရဆုံးဖြစ်တဲ့ဇီဒန်ကိုအသင်းမှာဆက်ထားခြင်းပေမဲ့တကယ်လို့များရလက်တွေဆိုးရှုံးလာခဲ့ရင်တော့သူ့ကိုယာရုကထုတ်ပယ်ဖို့ပြင်ဆင်နေကြောင်းနဲ့သူ့ရဲ့နေရာမှာအစားထိုးဖို့တဲ့ Mauricio Pochettino နဲ့ Max Allegri တို့နှစ်ဦးကိုယာထားပြီးဖြစ်တယ်လို့ဆိုပါတယ်ဇီဒန်ရဲ့အနာဂတ်ကလာမဲ့ La Liga ပွဲစဉ်3ပွဲနဲ့ Champions League ပွဲပေါ်မှာမူတည်လျက်ရှိနေတာပါ Real Madrid ကဇီဒန်ကိုထုတ်ဖို့ပြင်နေတဲ့အချိန်တစ်ဖက်မှာလည်းဒဏ်ရာပြဿနာတွေများစွာရနေတဲ့တောင်ပန်ကစားမ Eden Hazard ကိုသုံးပြီးတော့တစ်ဖက်က PSG ရဲ့ Superstar Kylian Mbappe ကိုခေါ်ဖို့လုပ်နေတယ် Mbappe ကလက်ရှိမှာ2022မှာစာချုပ်သက်တမ်းကုန်ဆုံးမဲ့ Kylian Mbappe ကို Real Madrid က Eden Hazard နဲ့အလိုက်ပေးပြီးတော့ကမ်းလှမ်းဖို့လုပ်နေတယ်ကျွန်တော်တို့ report တွေအရ Spain Marca နဲ့ပြင်သစ်ကလက်ခိသတင်းစာတွေရဲ့အဆိုအရReal Madrid ဟာ Kylian Mbappe ကိုရဖို့သူတို့ရဲ့အဓိကကစားမ Eden Hazard plus Euro တန်150ထိအလိုက်ပေးပြီးတော့ကမ်းလှမ်းသွားဖို့ရှိတယ်လို့ဆိုပါတယ်နောက်တစ်ခုကဇီဒန်အနေနဲ့လက်ရှိမှာ pressure တွေများနေတဲ့အချိန်သူ့ရဲ့အသင်းမှာသူ့စိတ်ကြိုက်ဆိုရင်ကစားမ80%လောက်ထိကိုသူရောင်းချဖို့အလိုရှိတယ်လို့ဆိုထားတယ်ဇီဒန်အနေနဲ့ trust ဖြစ်တဲ့ကစားမကအနည်းငယ်ပဲရှိပြီးအဲ့ထဲမှာ Eden Hazard အပါအဝင် Brazil က Marcelo တို့တခြားကစားမတွေအားလုံး Toni Kroos တို့လို Modric တို့လိုအားလုံးကိုသူရောင်းထုတ်ဖို့ပြင်ဆင်နေတယ်လက်ရှိနေထားရသူ့အနေနဲ့အားကိုးရတဲ့သူတကယ်ယုံကြည်ရတဲ့ကစားမဟာ Sergio Ramos ရဲ့ Varane ရဲ့ပြီးတော့မှ Mendy ရဲ့ Casemiro ရဲ့ Valverde နဲ့ Karim Benzema ဆိုတဲ့ကစားမ6ယောက်သာရှိတာပါကျန်တဲ့ကစားမတွေကိုတော့ဇီဒန်ကပြောင်းလဲလုပ်ချင်တဲ့အပုံစံမျိုးရှိတယ်ဒီချိန်ထဲမှာပဲ AC Milan အသင်းက Real Madrid အသင်းရဲ့တိုက်စစ်မှု Luka Jovic ကိုခေါ်ချင်တယ်ဒီ22နှစ်အရွယ်ရှိတဲ့ဆာဘီယာကစားမဟာပြီးခဲ့တဲ့ရာသီတုန်းက Eintracht Frankfurt ကနေသူတို့ခေါ်ထားခဲ့ပေမဲ့ကလပ်သင်းမှာ struggle ဖြစ်နေရင်ကကိုရဖို့ရုန်းကန်နေရတယ် Real Madrid မှာအခုရောက်လာပြီးက32ပွဲကစားရပေမဲ့ပွဲထွက်ကစားကွင်းရတဲ့ဆိုတာထက်အရန်ဖြစ်တာရှိနေတာပါဆိုတော့ Real Madrid အသင်းအနေနဲ့အခုနွေရာသီမှာကစားမတွေမခေါ်ယူခဲ့ပေမဲ့တဖြည်းဖြည်းနဲ့သူတို့ရဲ့ကစားမတွေကိုသူတို့ရှင်းထုတ်ဖို့ကြိုးပမ်းနေသူတို့တခြားအသင်းတွေကလည်းခေါ်ဖို့လုပ်နေတယ်ချိန်ထဲမှာဘာစီလိုနာအသင်းကတော့ Real Madrid နဲ့ဆန့်ကျင်ဘက်သူတို့ကဝင်မရှိတဲ့အတွက်ရှီယွန်းတဲ့ကစားမတွေကအငှားချထားတဲ့ကစားမတွေကိုပြန်ခေါ်နေတယ်ဘာစီလိုနာအသင်းက Benfica ကိုအငှားချထားတဲ့ထိုဒီဘူကိုပြန်ခေါ်ထားလို့ဇန်နဝါရီကာလမှာရောက်မယ်အသက်20အရွယ်ပဲရှိသေးတဲ့ဒီကစားမလေးကဘာစီလိုနာရဲ့အဓိကနောက်ခံလူဖြစ်လာမယ်လို့ရေပန်းစားခဲ့ပေမဲ့နောက်ပိုင်းမှာတော့ Gerard Piqué နဲ့ Clement Lenglet ကိုအဓိကသုံးဆွဲပြီးနောက်ပိုင်းသူ့အနေနဲ့အရန်ဖြစ်သွားခဲ့တယ်ပြီးခဲ့တဲ့ရာသီတုန်းကလည်း German Clash Shocker ကိုအငှားထွက်ကစားခဲ့ရင်ဟာအသင်းကိုပြန်လာတော့မှာဖြစ်ပါတယ်ဘာစီလိုနာအနေနဲ့ Atletico Madrid ရဲ့ Felipe ကိုလည်းခေါ်ဖို့ကြိုးပမ်းနေတယ်ဘိုးခံစင်မှုပြဿနာကြုံတွေ့နေရတဲ့ဘာစီလိုနာအတွက် Felipe လိုအတွေ့အကြုံရှိတဲ့ခံစင်မှုတယောက်ကိုလိုချင်တယ် Atletico Madrid ကတော့သူတို့ရဲ့ကစားမကိုရောင်းထုတ်ဖို့မရှိပေမဲ့ဘာစီလိုနာဘက်ကတင့်တော်တဲ့ကမ်းလှမ်းမှုမျိုးတွေရရှိပါကရောင်းချသွားပွဲရှိတယ်ဆိုပြီးတော့ report တွေမှာဖော်ပြထားတာပါတခါ RB Leipzig အသင်းရဲ့နီးပြ Julian Nagelsmann ကလည်းသူ့အနေနဲ့အတွေ့အကြုံရှိတဲ့ကွင်းလယ်ကစားမတယောက်ဖြစ်တဲ့ဆာမီခတီယာကိုကလပ်အသင်းတို့ခေါ်ကျင်တယ်လို့ဆိုထားတယ်ဒီကခတီယာရဲ့အတွေ့အကြုံကစားပုံအသက်အရွယ်နဲ့လက်ရှိနေထားတဲ့ဂျာမန်နိုင်ငံသားတယောက်ဖြစ်တဲ့ Bundesliga ကိုသူကပြန်ခေါ်ကျင်တာဒါကြောင့်လာမယ့်ရာသီမှာစာချုပ်သက်တမ်းကုန်ဆုံးမယ်စောင်းရာသီမှာ Juventus ကသာထွက်ခွာခွင့်ပေးရင်ခတီယာကို Leipzig ကအရခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုတာပါတခါ Arsenal အသင်းရဲ့ကွင်းလယ်ကစားမ Thomas Partey ကတော့ Mikel Arteta အတွက်အရေးပါတဲ့မြောက်လန်ဒန်ဒါဘီပွဲမှာပြန်ပါဖို့နီးစပ်နေပြီစောပိုင်းတုန်းကကာလရှည်ကြာထိနားရမယ်လို့ဆိုထားပေမဲ့ Thomas Partey ရဲ့ပေါင်ကျွတ်သားဒဏ်ရာကပြန်လည်သက်သာလာတဲ့အတွက်ကြောင့်အခုမြောက်လန်ဒန်ဒါဘီပွဲကိုပြန်ပါဖို့အတွက်နီးစပ်နေတယ်လို့ဆိုတဲ့အာတီတာရဲ့အဆိုဟာ Thomas Partey တယောက်မြောက်လန်ဒန်ဒါဘီပွဲမှာပြန်လည်ပါဝင်နိုင်ဖို့အစွမ်းကုန်ကြိုးစားနေကြောင်းနဲ့မကြာမီချိန်တွင်းမှာကြန့်ခိုင်မှုပြေဝပွဲရှိတယ်ဆိုပြီးတော့ Mikel Arteta ကပြောထားပြီးတော့တကယ်အရေးပါတဲ့ Tottenham Hotspur နဲ့မြောက်လန်ဒန်ဒါဘီပွဲမှာတွေ့ရပွဲရှိတယ်နောက်တစ်ခုက Arsenal သင်းဟာကွင်းလယ် creative ပိုင်းအားနည်းနေတဲ့ချိန် Norwich City ရဲ့ကွင်းလယ်ကစားမ Emiliano ကိုခေါ်ဖို့လုပ်နေတယ်23နှစ်ပဲရှိတဲ့ကစားမကို Arteta စောင့်ကြည့်နေတာတော့ကြာပြီဒါပေမဲ့တန်းဆင်းသွားတဲ့ Norwich ကသူ့ကိုပြောင်းရွှေ့ခြင်းများစွာလိုချင်လို့သူတို့အနေနဲ့ခက်ခဲနေတဲ့အနေထားဒါပေမဲ့လက်ရှိနေထားရ Arsenal သင်းက
မဖြစ်မနေလိုအပ်တဲ့အခါမှာဒီကစားမကိုခေါ်ယူဖို့ယာထားတဲ့စေမှာထည့်ထားတယ်လို့ဆိုပါတယ်တခါဖောဖို့ပါကလည်း Manchester United အသင်းကနေထွက်ခွာဖို့ရှိနေတယ်ဒီကအပြောင်းရွှေ့ဈေးကွက်ရောက်တဲ့မှာကျွန်တော်အသင်းကထွက်ချင်တယ်အသင်းပြောင်းချင်တယ်ဟိုအသင်းနဲ့သတင်းထွက်ဒီအသင်းနဲ့ထွက်ဆိုတဲ့အခြေအနေတွေကို United ကစိတ်ပြတ်နေပြီးတော့ဖောပါကို January ကာလမှာပဲရောင်းချပွဲရှိတယ်ဒါကြောင့်လဲချို့ report တွေမှာတော့ Christian Eriksen ကို United ကကြိုးပမ်းတဲ့အဓိကအချက်ကဖောပါကိုလက်လွတ်ဆုံးရှုံးခံဖို့ဆိုပြီးပြောထားတာရှိလို့ဖောပါကိုနိုင်ကလည်း United ကစားမပွား182ပွဲမှာသူ33ကိုသွင်းထားပြီးတော့35ကိုဖန်တီးထားတယ်ဒါပေမဲ့သူ့လိုစံချိန်တင်ကြေးပေးရတဲ့ကစားမတစ်ယောက်တည်းဒီတက်ဆွမ်းဆောင်ရည်ပြသတဲ့လို့ကလပ်သင်းဘက်ကလည်းတည်ငြိမ်မှုမရှိတဲ့သူ့ရဲ့အခြေအနေကြောင့်စောင့်ရသည်မှာပဲအယောင်ချသွားပွဲရှိတယ်လို့ဆိုပါတယ်တခါ United ရဲ့နီးပြ Ole Gunnar Solskjaer ကတော့လာမယ့်ဒီဇင်ဘာကာလမှာဇက်တိုက်ပွဲတွေအများကြီးကစားရဖို့ရှိတယ်ဆိုတော့ပြီးခဲ့တဲ့တစ်လျှောက်လုံးသူတို့သုံးတဲ့ကစားမတွေကိုဇက်တိုက်သုံးဖို့ထက်အလှည့်ကျစနစ်ကိုအဓိကပြုလုပ်သွားမယ်လို့ဆိုထားတယ် Solskjaer အနေနဲ့အသင်းမှာမရှိမဖြစ်ကစားမအချို့ကိုသုံးတာကလွယ်ရင်ကျန်တဲ့ကစားမတွေကို rotate ပုံစံလှည့်ကျ system နဲ့တွားပြီးတော့ဒီဇင်ဘာပွဲချက်ကလာကိုဖျက်ဆီးဖို့ရည်ရွယ်ထားတယ်လို့ပြောထားပါတယ်။တခါလီဗာပူးကလည်းဒဏ်ရာပြဿနာတွေများနေတဲ့အချိန်သူတို့ရဲ့အဓိကညာနောက်ခံလူကစားမဖြစ်တဲ့ Trent Alexander-Arnold ကိုပြန်လဲအသုံးပြုနိုင်တော့မှာပါ။ Trent ကအခုလီဗာပူးရဲ့လေ့ကျင့်ခန်းကိုမကြာမီချိန်တွင်ပြန်ဆင်းနိုင်တော့မှာဖြစ်ပြီးတော့သူ့အနေနဲ့ဒီဇင်ဘာအတွင်းမှာပဲပွဲတွေပြန်ကစားဖို့ရှိတာပါ Trent ဒဏ်ရာရသွားတဲ့အချိန်မှာလီဗာပူးဘက်က struggle ဖြစ်နေပေမဲ့မကြာမီချိန်ထဲမှာ Trent Alexander-Arnold တယောက်လေ့ကျင့်ခန်းပြန်ဆင်းပြီး fully training လုပ်တဲ့အခါလီဗာပူးအနေနဲ့အသုံးပြုနိုင်တော့မှာဖြစ်လို့ယာဂန်ကလော့အတွက်စိတ်အေးအားလာပြီလို့ဆိုထားပါတယ်နောက်တစ်ခုကတော့ Tottenham Hotspur ရဲ့နီးပြ Jose Mourinho ကတော့လာမယ့်တစ်ပတ်ဟာသူတို့ကလပ်အသင်းအတွက်ရောဒီပရိသတ်တွေအတွက်တကယ်ကိုအရေးပါတဲ့ပွဲစဉ်ပါအဲ့ဒါကတော့မြောက်လန်ဒန်ဒါဘီပွဲပါဆိုတော့မြောက်လန်ဒန်ဒါဘီပွဲမှာစပါအနေနဲ့နည်းနည်းအနွိုင်းဖြစ်နေတာတခုရှိတယ်အဲ့ဒါကဘာလဲဆိုတော့သူတို့ရဲ့အဓိကတိုက်စစ်မှု Hurricane တယောက်ဒဏ်ရာပြဿနာနဲ့မရေရာမသေးကြပဲလွဲချော်ရပွဲရှိတယ်အခုလက်လောနေထားရ Hurricane က injury ဖြစ်နေသလိုဒီ Eric Lamela လည်းဒီပွဲကိုလွဲချော်မယ်ဒီတော့မှ Carlos Vinicius နဲ့ပြီးတော့မှ Reguilon ဆိုတဲ့ဘယ်နောက်ခံလူကစားမပါဒီကစားမတွေအားလုံးကြန့်ခိုင်မှုမပြေဝပဲဖြစ်နေတယ်ကိန်းဆိုရင်ပြီးခဲ့တဲ့တစ်ပတ်ဘိုရူးနေကလေ့ကျင့်ခန်းအစီအစဉ်တောင်ပြက်ကွက်ခဲ့တယ်ဆိုပြီးပြောထားတဲ့အတွက်ကြောင့်မြောက်လန်ဒန်ဒါဘီဝတ်မှာ Tottenham အနေနဲ့အဓိကကစားမတွေကိုဆုံးရှုံးရမယ့်အရေးနဲ့ရင်ဆိုင်နေရတာပါတခါ Tottenham Hotspur တင်ရဲ့တိုက်စစ်မှုဟောင်းဖြစ်တဲ့ Darren Bach ကဘာပြောလဲဆိုတော့ကလပ်တင်းကအပြန်ခေါ်ထားတဲ့တောင်ပန်ကစားမ Gareth Bale ဟာအရင်စပါမှာရှိခဲ့တဲ့ခြေစွမ်းမျိုးလုံးဝမရှိတော့ဘူးလို့သူကတော့ပြောလိုက်တယ်ဒီက Tottenham ကို Gareth Bale ပြန်ရောက်လာပေမဲ့ Gareth Bale ဟာ2013ခုနှစ်ကစားခဲ့တဲ့ခြေစွမ်းကိုရဖို့ဆိုတာအမတန်ခက်ခဲသွားကြောင်းဒဏ်ရာပြဿနာတွေပွဲကစားဝင်နေတာတွေက Gareth Bale ရဲ့ခြေစွမ်းကိုကျသွားစေပြီးတော့အရင်တုန်းက Tottenham မှာရှိတဲ့ Gareth Bale ရဲ့ level အဆင့်တန်းလုံးဝမရှိတော့ဘူးလို့သူကဆိုခဲ့တာပါက Manchester City ကလည်းအဓိကကွင်းလင်ကစားမှာ Kevin De Bruyne ကိုစာချုပ်တိချုပ်ဆိုဖို့သဘောတူညီမှုရပါပြီဆိုတော့ De Bruyne ရဲ့ agent နဲ့တစ်ဖက်က Man City တာဝန်ရှိသူတွေနောက်ဆုံးအဆင့်ဆွေးနွေးမှု agreement ရခဲ့ပြီးနောက် Kevin De Bruyne ကမကြာမီချင်းနဲ့မှာပဲစာချုပ်တစ်ကိုကြီးညာမှာပါစာချုပ်တစ်ရ De Bruyne ဟာ Man City မှာပေါင်3သိန်းခွဲနဲ့4သိန်းကြားရရှိမှာဖြစ်ပြီးတော့လက်ရှိစာချုပ်က2023ခုနှစ်ကနေ2နှစ်ထပ်တိုးပြီးတော့2025ခုနှစ်ထိ9နှစ်စာချုပ်ကိုချုပ်ဆိုမှာဖြစ်ပါတယ် Kevin De Bruyne စာချုပ်ချုပ်ဆိုပြီးသွားတဲ့အချိန်မှာဖက်ဂွာဒီယိုလာကတော့စောင်းရသည့်ဈေးကွက်မှာသူတို့အနေနဲ့ကစားမတစ်တွေဝယ်ယူသွားမှာမဟုတ်ဘူးလို့ဆိုလိုက်တယ်ဒီကဖက်ဂွာဒီယိုလာကနွေရာသီတုန်းကသူတို့ကစားမတွေအများကြီးသူတို့ခေါ်ထားပေမဲ့စောင်းရသည့်ကာလမှာသူတို့အနေနဲ့မလိုအပ်ကြောင်းရှီယွန်းစဲကစားမတွေအပြင်လက်ရှိခေါ်ထားတဲ့ကစားမအင်အားကြောင့်တောင့်တင်းမှုရှိတဲ့ကြောင်းစောင်းရသည့်ဈေးကွက်ကိုတော့သူတို့အနေနဲ့သုံးဖို့မရှိတော့ဘူးလို့ဆိုလိုက်ပါတယ်က Chelsea အသင်းကလည်းကွင်းလင်ကစားမဂျော်ဂျီညိုကတော့လက်ရှိနေထားရသူ့အနေနဲ့အသင်းမှာပုံမှန်ကစားခွင့်ရဖို့ရုန်းကန်နေရသလို competition ဖြစ်နေတဲ့အတွက်ဒါဟာအသင်းအတွက်အရန်ကောင်းတယ်လို့ဆိုပါတယ်ဂျော်ဂျီညိုကိုယ်တိုင်ကသူ Chelsea မှာပုံမှန်ကစားခွင့်မရပေမဲ့သူ့အနေနဲ့ဂျင်းနဲ့တဲ့ဒီကအသင်းတွဲမှာပြိုင်ဆိုင်မှုပြင်းထန်တဲ့အခါကလပ်တင်းရဲ့ရလက်ပိုင်းကိုပါတိုးတက်စေတယ်ဆိုပြီးသူကပြောခဲ့သလိုလမ်ဘတ်တာအခွင့်အရေးပေးတဲ့အချိန်မှာသူအကောင်းဆုံးစွမ်းဆောင်မှာဖြစ်ကြောင်းနဲ့ပုံမှန်ကစားခွင့်မရလဲသူ့အနေနဲ့ complaint တက်စရာမရှိဘူးဆိုပြီးတော့ဂျော်ဂျီညိုကပြောခဲ့တာပါ Chelsea ကလည်း Real Madrid တို့ Juventus တို့နဲ့ဥရောပထိပ်တန်းကလပ်တွေအားလုံးစိတ်ဝင်စားတဲ့အာလာဘာကိုလိုချင်တယ်ဒါပေမဲ့အာလာဘာကိုယ်တိုင်ကဒီ Chelsea နဲ့ဆွေးနွေးမှုပြုလုပ်နေတယ်ဆိုပြီးပြီးခဲ့တဲ့ဂျပန်တော့ကဖော်ပြထားတယ်သူရဲ့ agent ဖြစ်သူက Zahavi လက်ရှိ Chelsea အသင်းရဲ့ပိုင်ရှင်ဖြစ်သူ Roman Abramovich နဲ့အရန်ကိုရင်းနှီးနေသူ Chelsea ကိုယ်တိုင်ကလည်းအဲ့ကစားမကိုလိုချင်တယ်ဘိုးနောက်ခံလူသားမကဘယ်နောက်ခံမှာပါကစားလို့ရတယ်ဒါပေမဲ့အာလာဘာကိုဘာယန်ကရာသီကုန်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပြုမယ်ဒါကြောင့် Chelsea ကိုယ်တိုင်ကသူ့ကိုအရာခေါ်ယူဖို့စတင်ဆွေးနွေးနေတာပါတခါနမဲကျော်အီတလီတိုက်စစ်မှုဟောင်း Manchester City မှာလည်းကစားခဲ့မှုတယ်လီဗာပူးမှာလည်းကစားခဲ့မှုတဲ့ Mario Balotelli ဟာ
ဘရာဇီးကလပ်အသင်းကိုပြောင်းရွှေ့ဖို့ရှိနေတယ်ဘရာဇီးကိုပြောင်းမဲ့ဘာလီတလီကိုဒီနမဲကျော်ကလပ်အသင်းဖြစ်တဲ့ဘတ်စကိုဒဂါမာအသင်းကခေါ်ချင်နေတာပါလက်ရှိမှာတော့ဘာလိုတယ်လီရဲ့ခြေစွမ်းကအကောင်းဆုံးပုံစံမှာမရှိပေမဲ့ဘရက်ဆီယာကထွက်သွားပြီးတဲ့အသင်းလက်မှတ်ဖြစ်နေတဲ့သူဟာဘရာဇီးလီကိုပြောင်းဖို့နီးစပ်သွားပြီးစောင်းရသည့်ဈေးကွက်မတိုင်မီမှာအပိသက်ကြီးညာမယ်လို့ဆိုပါတယ်။ဒါအေဗာတန်အသင်းကလည်းဘာဆိုနာကရောင်းချဖို့ရှိနေတဲ့နောက်ခံလူဆမ်မွယ်ဦးတီတီကိုခေါ်ဖို့လုပ်နေတယ်။ဘာဆိုနာအသင်းကသူ့ကိုယူရိုတန်း28တန်းနဲ့တန်း30ကြားရရင်ရောင်းထုတ်မယ်လို့ပြောင်းရွှဲ့ဈေးကွက်ကိုလည်းတင်ထားတာပါ။ကာလိုအန်ချယ်လိုဒီကိုတိုင်ကဆမ်မွယ်ဦးတီတီကိုလိုချင်တယ်လို့အားနေနေတဲ့သူ့အသင်းရဲ့ခံစစ်ပိုင်းကိုအားဖြည့်ချင်တာကြောင့်ဆမ်မွယ်ဦးတီတီကိုအရခေါ်ယူသွားဖို့ကြိုးပမ်းသွားမယ်လို့ဆိုပါတယ်။တခါဘောလုံးသတင်းတွေပြီးတဲ့အခါလက်ဝိတ်ဘက်ကိုကြည့်ချင်တော့လက်ရှိ heavyweight တန်းရဲ့ WBA, WBO, IBO နဲ့ IBF ရဲ့ champion ဖြစ်ထားတဲ့ Anthony Joshua ကသူ့ရဲ့တရဖူကာကွယ်ပွဲအဖြစ်ဖုလက်ဆိုတဲ့ fighter တယောက်နဲ့ထိုးရမယ်ဒီပွဲကိုတော့ဒီဇင်ဘာ12ရက်နေ့မှာထိုးမှာပါမူလက Tottenham Hotspur ရဲ့ဝင်းသစ်ကြီးမှာထိုးဖို့သဘောတူထားပေမဲ့ကိုဗစ်ကာလကြောင့်ပွဲရွှေရင်ကနောက်ဆုံးမှာတော့ဒီလန်ဒန်မြို့ကဝင်ဘလီက SSC Arena လို့ခေါ်တဲ့လက်ဝိတ်ရုံမှာထိုးမှာပါဒီ SSC Arena ကလက်ရှိလန်ဒန်မြို့ကဝင်ဘလီကွင်းကြီးရဲ့ဘေးကပ်ရမှာရှိပြီးတော့အင်္ဂလန်နိုင်ငံမှာကျင်းပတဲ့လက်ဝိတ်နမဲကျော်ပွဲတွေအားလုံးကိုအဲ့ဒီမှာပဲကျင်းပတာပါဆိုတော့ SSC Arena မှာတော့ Anthony Joshua ရဲ့ပွဲကိုပရိသတ်1000ကိုလက်မှတ်ရောင်းချသွားမှာပါတခါ Formula 1 ဘက်ကိုကြည့်ရင်ကမ္ဘာချန်ပီယံ9ကြိမ်ထိရထားတဲ့နမဲကျော်ဖရာရီရဲ့ကာမောင်သမားကြီးမိုက်ကယ်ရှူမေကာရဲ့တားဖြစ်သူကတော့ F1 ကိုမလာခင် F2 မှာစပြီးမောင်းတော့မှာပါမိုက်ကယ်ရှူမေကာရဲ့တားဖြစ်သူ Mick Schumacher ကတော့လက်ရှိမှာ F2 အသင်းကတသင်းဖြစ်တဲ့ Haas အသင်းမှာစတင်မောင်းနေမှာဖြစ်ပြီးတော့မကြာမီချိန်တွင်းမှာပဲဖခင်ရဲ့ခြေရာကိုနင်းနိုင်ဖို့ကြိုးစားနေရင်က F1 ကိုရောက်အောင်ကြိုးစားသွားမယ်လို့ဆိုထားပါတယ်ဆိုတော့ Mick Schumacher ကိုမကြာမီ Formula 1 ပြိုင်ပွဲမှာတွေ့ရဖို့ရှိတာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်နေတဲ့ကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို Follow လုပ်ကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ